ကဲခုပရိသတ်တွေကိုထပ်ပြီးတော့တိစပ်ပေးခြင်းနဲ့တတိယဆိုလို့ရှိရင်တော့ဒေသရှင်ယတနာဝိုင်းနဲ့ရွှေစင်တို့ရဲ့အိမ်မက်များနဲ့ခင်းတဲ့အလံလိုနာမည်ပေးထားတဲ့ DLBAN စာနယ်စင်မိတ်ဆက်ပွဲခန္ဓာကမြင်ကွင်းပဲဖြစ်ပါရယ်ခင်ဗျဒီပွဲခန္ဓာကိုကျွန်တော်ကနေပြီးတော့ပွဲခန္ဓာအရောက်ပရိသတ်တွေကိုတင်ဆက်ပေးခြင်းတာပဲဖြစ်ပါရယ်ဒေသရှင်ယတနာဝိုင်းနဲ့ရွှေစင်တို့ဟာဆိုလို့ရှိရင်တော့ပရိသတ်များသိရှိပြီးဖြစ်တဲ့အတိုင်းဒါအိမ်မက်ဆောင်ရကျေပွင်လေးတွေပဲဖြစ်ပါရယ်ခင်ဗျသူတို့အနေနဲ့အိမ်မက်တွေကိုဘယ်လိုမျိုးခင်းပြီးတော့လမ်းနေရှောက်ခဲကြသလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒီပွဲခန္ဓာမှာကျွန်တော်ကနေဆက်ပြီးတင်ဆက်ပေးခြင်းတာပဲဖြစ်ပါရယ် like ခဲ့ပေးပါအောင်ခင်ဗျအောင်ကောင်းကင်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာအနုပညာချက်ပရိသတ်တွေအတွက်အခုဆိုရင်ပွဲခန္ဓာမြင်ကွင်းတစ်ခုအနေနဲ့ဒေသရှင်ရွှေစင်နဲ့ရန်နာဝိုင်းတို့ရဲ့အိမ်မက်များနဲ့ခင်းတဲ့လမ်းဆိုရယ်ဒေသဘန်ထွက်ရှိမှုပေါ်မှာစာနယ်စင်မိတ်ဆက်ပွဲခန္ဓာကိုတင်ဆက်ပေးဖို့အတွက်အခုဆိုရင်ကျွန်တော်ကနေပြီးတော့ပရိသတ်တွေကို Novotel Hotel ကိုခေါ်ဆောင်လာခဲ့တာပဲဖြစ်ပါတယ်ဒီကနေ့မှာဆိုလို့ရှိရင်တော့ဒေသရှင်ရွှေစင်နဲ့ရန်နာဝိုင်းတို့ရဲ့တီးရဲ့ဒီ Day Album ပေါ်မှာဘလောက်ထိစူးစမ်းထားလဲဆိုရယ်အကြောင်းအရာတွေရယ်နောက်ပြီးဒီ Day Album နဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေကိုဂီတာချက်ပရိသတ်များအနေနဲ့သိရှိရတော့မှာဖြစ်တဲ့အတွက်အတူတူလိုက်ပါခန္ဓာချစ်ရှိဖို့လည်းဖိတ်ခေါ်ချင်ပါတယ်ဗျာကြောက်ရင်တော့ရင်လဲခုံပါတယ်ရင်လဲတုံပါတယ်ရှင်ရင်ခုံတာကတော့ဒီပေါ့နော်ညီမတို့ပြိတ္တကြီးကိုညီမတို့ရဲ့တခြင်းလေးအမှုပညာလေးတကယ်ကိုချပြခွင့်ရတော့မယ်ဆိုတော့အရင်ပဲရင်ခုံပါတယ်ဝမ်းလမ်းတာပါတယ်ရင်တုံတာကတော့ဟိုပေါ့နော်ဟိုစိတ်လဲလှုပ်ရှားတာပေါ့အဆင်ပြေပါမလားပြိတ္တကြီးစီကိုအဆင်ပြေပြင်းနဲ့အဲတခြင်းလေးပို့ပေးနိုင်ပါမလားလို့တော့အဲရင်တုံနေပါတယ်အကောင်းဆုံးပို့ပေးနိုင်ပါဆိုရင်လို့ပါရှင်ဟုတ်ပရိသတ်ကြီးကလိုချင်တာကညီမတို့နှစ်ယောက်ရဲ့အထောက်အမှုလေးကိုအတိမပြုစေချင်တာပါရှင်။ညီမနှစ်ယောက်ဟိုကိုခွန်ကွာလေးနဲ့ပဲပေါ့နော်။တက်နိုင်တော့ပရိသတ်အဲလက်ခံတဲ့တချင်းမျိုးလေးကိုအဲကိုယ်တိုင်ရတဲ့အမှုပညာကြီးလေးနဲ့စုပြီးတော့အဲတင်းချာချာလေးလှုပ်ထားပါရှင်။ပရိုဂျူဆာလည်းမရှိပေါ့နော်။ကိုယ်တိုင်လှုပ်ထားအခွင့်အရေးပါ။အဲကြောင့်ပရိသတ်ကဟိုနားဆင်စေချင်တယ်ပေါ့နော်။အားလုံးနားဆင်ပြီးတော့ညီမတို့ဝေဖန်ပေးပါ။အတိမပြုပေးပါလို့ပရိသတ်ကြီးကိုပြောချင်ပါတယ်ဟုတ်။ချက်ပရိသတ်များအတွက်ဒီကနေ့မှာတော့ရီစာကရွှေသမီးမိမကဖတ်တီးလို့အမည်ပေးထားတဲ့ဗီဒီယိုဇာကားရိုက်ကူးပုံဖော်နေတဲ့ရွှေတင်မင်းရဲ့အစီအစဉ်ကိုတင်ဆက်ပေးကြပါရှင်။အခုအနုပညာမိုးကောင်းငယ်အဖွဲ့သားရောက်ရှိနေတာကတော့ဘောက်ထော်မှာရှိတဲ့ရွှေတင်အင်ကိုရောက်ရှိနေတာပါ။ရီစာကရွှေသမီးမိမကဖတ်တီးဆိုတဲ့ဗီဒီယိုဇာကားကိုတော့ဒါရိုက်တာနေပိုင်ကရိုက်ကူးတာဖြစ်ပြီးတော့ဒီဇာကားထဲမှာဆိုရင်တော့သရုပ်ဆောင်များဖြစ်ကြရတယ်။မြင်းမြဲရွှေသမီးနဲ့တူပွင့်တို့ကအဓိကသရုပ်ဆောင်နေတဲ့ပါဝင်ပြီးတော့ရိုက်ကူးတော့မှာဖြစ်ပါရှင်။ဒါကြောင့်မို့ဒီနေ့မှာဆိုရင်ဒီအချစ်ဟာသားဇာကားလေးကိုဘယ်လိုကာရက်တာမျိုးတွေကနေပါဝင်ပြီးတော့သရုပ်ဆောင်ကြမလဲ။ဒီနေ့ရိုက်ကူးရဲ့သုံးဝင်ခန်းတွေကဘာတွေဖြစ်မလဲဆိုတာကိုပရိသတ်များအတွက်တင်ဆက်ပေးကြပါရှင်။ပရိသတ်များအားလုံးဆက်လက်ပြီးတော့တိကျအားပေးပါအောင်ရှင်။အကေရမင်းရဲ့ညနေကျွန်တော်စီဖုန်းဆက်လိုက်အကေ။အာဟုတ်ပါလေကွယ်ဟုတ်ပါလေ။အငဲ့သားတရားဆွဲခံတာ။အဲ့ဒါရှင်းနေဦးတို့ပေါ့။ဟုတ်လိုက်စီချင်။ဒီကားထဲမှာကိုကရန်နဲ့ကိုနာမည်နဲ့ပဲဒီကိုကာရက်တာဇယိုင်းနဲ့ပဲတိကျဆောင်တာဖြစ်တဲ့အတွက်အရင်ကြီးတော့ပြင်တော့မပြင်ဆင်ခဲ့ပါဘူး။ဟိုအတိုင်းပဲဒီကားထဲမှာဟိုပြောမလဲ။ဟိုကိုရဲ့ချစ်သူကအဆီတိုင်းဖြစ်ပြီးတော့မှဒါသတိမိနေတဲ့အချိန်မှာဟိုမိန်းမတယောက်ရဲ့ယောက်ျားကကိုယ့်ရဲ့ရီစာနဲ့ရုပ်စင်နေရယ်ကိုယ့်ရီစာဟိုပုံစံတူမြန်ဖြစ်တဲ့အချိန်မှာဟိုဖြစ်တဲ့အစိတ်လေးပေါ့နော်အဲ့ဒါလေးပါဟုတ်။နောက်ပြီးတော့ဒီလိုလေဟိုစေခန်းတွေပါတော့တွားကြည့်လားတွားရတယ်။ဘာလို့မရှိအောင်နေလို့ရတယ်ဟိုအဲ့ဒါပါဟုတ်လားဟမ်ไอ้กาลีอ่ะโหตัวตะมยูจ่าไม่เข้าฟูซะแลนลีอ่ะซ้ําๆลีเนี่ยไอ้โหอล้วยลีสอนแล้วตัวซ้ําเนี่ยจังหวะลีเนี่ยเจอว่าหลู
ဟိုဝိညာဉ်တော်မျိုးအဲ့လိုမျိုးပေါ့နော်ဟုတ်အစမ်းလေးပေါ့ဟုတ်ကိုယောက်ျားရွှေသမီးနဲ့အဲ့လိုမျိုးသူ့ကိုကတဝင်းနေတူပဲပေါ့အဲ့တူပြီးတော့ဟိုဥမာကော်ဖီဆိုင်မှာဆိုလို့ရှိရင်ဟဲ့ကိုအကြိုက်တဲ့ဟိုတယောက်ကိုအကြိုက်တယ်လို့ပြီးရဆိုပြီးတော့ရွှေသမီးကအဲ့လိုမျိုးနေနေယောက်ျားအခြေဝင်နေအဲ့လိုပုံစံလေးနေနေပေါ့ဒီမှာကကလေးနှစ်ယောက်ရဲ့အမိပေါ့ဟုတ်အဲ့လိုပုံစံလေးနေပါဟုတ်ဒါကြောကြည့်ကြည့်ရအောင်ဟာဘောဘောတဲ့မှုနဲ့နေရပြီအဲဇကာနာမည်ကဟီသာရွှေသမီးအဲမိမဖတီဟောအဲဝတ္ထုကတော့ဆံမမှုပိုင်နေစီပေါ့စံညောနေစီအောင်တက်ပါဟိုဒီဇလန်းလေးထဲမှာပါလဲဆိုတော့ဟိုပါမြင်းမြတ်ကအမွာညီကိုပေါ့ဒါပေမဲ့သူတို့မှောင်ကြီးကငငယ်လေးတွေကသူတို့ကွဲသွားတဲ့ခါကျတော့တယောက်နဲ့တယောက်တွေအမွားရှိတယ်ဆိုတာမသိကြဘူး။သိကြတဲ့ခါကျတော့ပထမအကိုညီလို့တဲ့သူကရှိနေ။ရှိနေဆိုလက်စားရဲ့ရှိနေပေါ့။နောက်ကြီးစားနဲ့ကြီးစားရွှေတမီးပေါ့။ကြီးစားနဲ့တူတူစားစားဆိုင်မှာချိန်တွေ့ပြီးထိုင်နေဆိုရင်တော့မှသူကနည်းနည်းဟိုပါပေါ့ကက်စီနိုစီးပွားရေးဆန်တဲ့အမေရိကန်စနစ်ပုံစံမျိုးတယောက်နဲ့တယောက်ရှင်းဆိုင်တာ။နောက်အမှုလိုက်တဲ့ခါကျရင်လည်းသူကအဲ့လိုလက်စားပေါ့ပါဝင်တဲ့ကာရက်တာနှစ်နေရာပေါ့သူပထမကရှေ့နေလက်စားတဲ့ရှေ့နေပေါ့နော်အဲ့လိုအမှန်တရားကိုမျက်ကွယ်ပြုပြီးတော့သူကပတ်စံရပြီးရောအဲ့လိုလိုက်တဲ့ရှေ့နေအဲ့မှာအက်စီဒန့်တစ်ခုနဲ့တေသွားတဲ့အချိန်မှာဟိုတခြားခန္ဓာကိုပေါ့နော်အဲအဲ့ဒီကိုပြန်ပြီးဝင်စားရတာခန္ဓာကိုနှစ်ဟိုပါပေါ့ကာရက်တာတော့နှစ်မျိုးပေါ့အဲ့ပုံစံနဲ့ပါဟုတ်ကဲ့ဘာ3 2 1 ရောက်ရစားကားမြေတန်ပြီးတော့အမထွေးရအောင်ရှိကိုသဘောပဲလေ